လာညချမ်းပါရှင်2013ခုနှစ်ဖေဖော်ဝါရီလ25ရက်တနင်္လာနေ့ညပိုင်းအာရဖီရုပ်မြင်သံကြားအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မကခင်ခင်ဤပါ။အာရဖီရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8:00ခွဲနဲ့9:00အထိတင်ဆက်သွားမှာပါ။ဒီနေ့အတွက်နောက်ဆုံးရသတင်းတွေကိုစပြီးထုတ်လွှင့်ပေးပါတော့မယ်ရှင်။သမရယုံဝင်ကြီးဦးစိုးသိန်းဦးအောင်မင်းလူဝင်မှုကြီးကြပ်ရေးဝင်ကြီးဦးခင်ကြီးတို့နဲ့အလုသမားလေသမားတက်မကအဖွဲ့အစည်းတွေတွေ့ဆုံပွဲကိုဖေဖော်ဝါရီလ23ရက်စနေနေ့ကရန်ကုန်မြို့ရွှေလီလမ်းမှာရှိတဲ့မြန်မာ Peace Center မှာပြုလုပ်ခဲ့ပါတယ်။အလုရှင်အလုသမားနဲ့အစိုးရတို့ပူးပေါင်းလှုပ်ဆောင်မှသာအလုရှင်အလုသမားကြားမှာလက်ရှိဖြစ်ပွားနေတဲ့ပြဿနာတွေကိုဖြေရှင်းနိုင်မှာဖြစ်တယ်လို့ဝင်ကြီးဦးစိုးသိန်းကအဲ့ဒီတွေ့ဆုံပွဲမှာပြောပါတယ်။ကျွန်တော်တို့အပြစ်ခတ်တာနဲ့ဒီတော့ဖုန်းနံပါတ်တိုက်ခိုက်နေတယ်လို့ပြောရင်းအရဦးအောင်မဲတို့ပတ်ဆောင်ခဲ့တယ်ဆိုရင်အတော်လည်းကျွန်တော်မဆောင်ရဘူး differences တွေရှိလို့ရှိရလက်ခံအမြင်မတူတာတွေလက်ခံဒီဆွေးနွေးပွဲကိုမှတ်ပုံတင်ထားတဲ့အလုသမားလေသမားတက်မကအဖွဲ့အစည်း48ဖွဲ့ကကိုယ်စားလှယ်တွေတက်ရောက်ခဲ့ကြပါတယ်တမကကိုယ်စားလှယ်တွေကအလုရှင်နဲ့အလုသမားကြားပြဿနာတွေလေယာဉ်မြေပိုက်ဆိုင်မှုအငင်းပွားနေတဲ့ပြဿနာတွေကိုတင်ပြဆွေးနွေးခဲ့ကြပြီးဝင်းကြီးဦးစိုးသိန်းကလည်းဒီပြဿနာတွေကိုအဖြေရှာလို့ရတဲ့အထိလှုပ်ဆောင်ပေးသွားမယ်လို့ကတိပေးပြောကြားခဲ့ပါတယ်ရှင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အမျိုးသားကျန်းမာရေးကွန်ရက်မိတ်ဆက်ပွဲကိုရန်ကုန်ပဟမ်းမြို့နယ်ကတော်ဝင်နှင်းစီစားတောက်ဆိုင်မှာဖေဖော်ဝါရီလ23ရက်နေ့ကကျင်းပခဲ့ပါတယ်မြန်မာနိုင်ငံရဲ့အမျိုးသားကျန်းမာရေးအစဉ်အတန်းတိုးတက်မြန်မာလာရေးကိုရည်ရွယ်ပြီးဒီကွန်ရက်ကိုဖွဲ့စည်းခဲ့တာလို့ NLD ပါတီကဒေါက်တာတင်မျိုးဝင်းကပြောပါတယ်။ဒီအဖွဲ့မှာဥက္ကဋ္ဌအဖြစ်ဒေါက်တာတင်မျိုးဝင်းဒုတိယဥက္ကဋ္ဌတွေအဖြစ်ဒေါက်တာသန်းအေးဒေါက်တာရွှေပုံဒေါက်တာမြတ်တော်နဲ့အတွင်းရေးမှူးအဖြစ်ဒေါက်တာကျော်စွာဦးတို့ကတာဝန်ယူထားပါတယ်။အဖွဲ့ရဲ့ရည်ရွယ်ချက်တွေထဲမှာတဘာဝဘေးအန္တရာယ်ဖြစ်ပွားတဲ့နေရာတွေကိုအရေးပေါ်စေကူတရေးအဖွဲ့တွေဆင်လွတ်နိုင်ဖို့ပြည်ရင်းပြည်ပအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးကျန်းမာရေးကဏ္ဍအတွက်အကျိုးရှိအောင်ဆောင်ရွက်နိုင်ဖို့စတဲ့ရည်ရွယ်ချက်တွေပါဝင်တယ်လို့ဒေါက်တာတင်မျိုးဝင်းကမိတ်ဆက်ပွဲအခမ်းအနားမှာပြောပါရယ်။ NLD အမျိုးသားကျန်းမာရေးကွန်ရက်ကိုပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ရဲ့လမ်းညွှန်မှုနဲ့ဖေဖော်ဝါရီလ9ရက်နေ့မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပါရယ်ရှင်။ကိုလိုနီခေတ်မြန်မာတက်ကရစ်1300ပြည့်နှစ်ကဗြိတိရှ်အစိုးရရဲ့ပြစ်ခတ်မှုကြောင့်မန္တလေးမြို့မှာအာဇာနည်18ဦးကြာဆုံးခဲ့တဲ့အထိမ်းအမှတ်85နှစ်ပြည့်စင်ကြရုအခမ်းအနားကျင်းပရေးအတွက်ညှိနှိုင်းဆွေးနွေးပွဲကိုဖေဖော်ဝါရီလ22ရက်နေ့ကမန္တလေးမြို့မှာပြုလုပ်ခဲ့ပါတယ်။ဒီဆွေးနွေးပွဲနဲ့အတူသတင်းစာရှင်းလင်းပွဲကိုအာဇာနည်18ဦးဗိမ့်မှန်ဆောက်ရှောက်ရေးကော်မတီကဦးစီးပြီးမန္တလေးချမ်းမြသာစီမြို့နယ်ရွှေစံကိုင်းကျောင်းတိုက်ကချမ်းမြဒုက္ခပရဟိတလူမှုကူညီရေးအသင်းရုံးမှာပြုလုပ်ခဲ့တာပါ။ဆွေးနွေးပွဲမှာအာဇာနည်18ဦးရဲ့ဗိမ့်မှန်ထိမ့်သိမ်းရေးနဲ့လက်ရှိကော်မတီရဲ့ဆောင်ရွက်ချက်တွေအခက်အခဲတွေကိုရှင်းလင်းခဲ့ကြပါတယ်ရှင်။ရှစ်လေးလုံးဒီမိုကရေစီရေရော်ပုံအတွင်းမန္တလေးမြို့မှာဂလုံနီစစ်ကြောင်းဖွင့်ပြီးတန်ဃာတော်တွေနဲ့ဒီမိုကရေစီရရှိရေးဆန္ဒပြတဲ့သူတွေကိုဦးဆောင်ခဲ့တဲ့အတွက်ဂလုံနီဆရာတော်အဖြစ်ထင်ရှားခဲ့တဲ့ဆရာတော်ဦးကာဝီယာရဲ့ကျောင်းဆောင်တဲ့ရေဆက်ချပွဲကိုဖေဖော်ဝါရီလ24ရက်မနေ့ကပြုလုပ်ခဲ့ပါတယ်။နဂတ်အတွက်ဆိုတာကတော့ကိုယ်လူမျိုးကိုဘာသာကိုသားရလားအတွက်အန္တရာယ်တစ်စုံတရားကြုံကြိုက်လာမယ်ပေါ်ပေါက်လာမယ်ဆိုရင်ကတော့ဒီဒီအန္တရာယ်မျိုးပေါ်လာပေါ်လာဖယ်ရှားဖို့ရဦးစင်းတို့မှာရည်ရွယ်ချက်ပြုပါတယ်ရှိပါတယ်အဲ့လိုရှိခဲ့လို့လည်းပဲနောက်တော့ကဆို OIC ကိစ္စအတိုင်းပြည်ကြီးပြည်စည်းနိုင်တဲ့ပြဿနာကြီးတယ်ဘရော့တော်ကိစ္စတိုင်းပြည်ကြီးပြည်စည်းနိုင်တဲ့ပြဿနာဒီရေဆက်ချပွဲမှာတန်ဃာတော်အပားတရားကျော်ကိုအာယုံစွန်းနဲ့နေစွန်းတွေစကတ်ခဲ့တယ်လို့တက္ကတကမတွေဌာနဆိုင်ရာအဖွဲ့အစည်းတချို့ကမိတ်ဆွေတွေကိုလည်းဧကန်ကြွေးမွေးခဲ့ပါဗျာ။ဆရာတော်ဟာရေးတော်ပုံမှာဥဆောင်ခဲ့တာကြောင့်ပုံမှန်9ညနဲ့နှစ်ရှည်ထောင်တန်းချမှတ်ခံခဲ့ရပါတယ်။ထောင်ကလွတ်ပြီးတဲ့နောက်ပစ္စည်းလေးပါအခက်ခဲမျိုးစုံနဲ့ရင်ဆိုင်နေရတဲ့ဂျားကပဲရွှေဝါရောင်နှစ်ပတ်လည်းလေဘရောင်းတောင်အရေးကိစ္စစတဲ့လှုပ်ရှားမှုတွေမှာဥဆောင်ပါဝင်ခဲ့တဲ့ဆရာတော်တစ်ပါးဖြစ်ပါတယ်။လေဘရောင်းတောင်ကျေးနီစီမံကိန်းရဆန်းရေးဆန္ဒပြတပိတ်စခန်းတွေအကျန်းဖက်ဖြိုခွဲခံခဲ့ရစဉ်ကမီးလောင်တန်းရပြင်းထန်တဲ့အတွက်ထိုင်းနိုင်ငံဘန်ကောက်မြို့မှာစေကူတခံနေတဲ့ကိုရင်အရှင်တစ္စနာဟာဒဏ်ရာတွေတက်တာလာတဲ့အတွက်ဒီကနေ့မနေ့ပိုင်းကမြန်မာနိုင်ငံကိုပြန်သွားပြီဖြစ်ပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးထိုင်းအခြေဆိုင် RFA သတင်းတောက်ကောမြတ်စိုးကသတင်းပေးပို့ထားပါတယ်ရှင်။ကျေးနီစီထိုင်းနိုင်ငံဘန်ကောက်မြို့ကင်းမောင်ကုတ်ဆေးရုံမှာကူတနေတဲ့ကိုရင်လေးအရှင်သစ္စနာရဲ့မီးလောင်တန်းရတွေဟာပျောက်လူနီးပါးဖြစ်တဲ့အတွက်မြန်မာပြည်ပြန်ရောက်ရင်မန္တလေးမြို့ကတည်တခုအာယုဒါနာ
但我使用机嘛，得咱老李正安边录音，十来古大也有买路，第二把的。关于马屁边录音，关于表嘛，有嘛就讲那个十二点嘛。大边土皮路他嘞，这边岗位我上过，那种真嘞，我身上嘛皮皮，六万元得得喽，十来我端嘛皮带路嘞，第二把的。我想要的叫滚地的对，阿里石油嘛呗，三六股大油嘛，批发的。我妈比边我个罗大罗，五十年都跑路，阿地干么家伙？哎，五十年股大比的是阿五年的月，生活结果嘛阿地干家。如果股大比的，如果生活结果嘛，我地不着五十年来拿。啊，老老家嘛，那时候阿那时候咯。他拉就说老高了，家里嘛听，我说表妹说，妈是一个，那拉怎么能供应工作呢？蒙元庙的拍竿，前面面老拍马地西的，那不当当建立西门根屋，跟我开的，特别是看屋，阿那白尼个，江畔那年个人啊，当阿面边米老丹雅的，也是个吧的。阿弟，听妈妈，西亚罗先对抗亚纳哈，但亚边场中撇得多。明天，你购买台南岸办公室，办公室用几股？这些马拉萨东人的个，不上古大街亚比，老白马，给某个谁谁用股？表叔，古大看个吧嘞。阿弟，喏，这些马拉萨阿爷的马，过年里先对着哪股嘞？办公室个，阿弟谁用股？不上古大街亚吧嘞，怎么样？人家那佛寺旁边的五台山崖，空有五个塔片，比老祖六道九业，人生若在一木桌，五样等于看一张。第一呢，正把嘞比老祖六道思维个地表来把嘞，空有五个塔片看来的五样等下，比到六道五个塔都要学门，有一切地表塔嘞，空有佛文东嘞个植物七把嘞，空有佛文那片室内就用独家若在一木桌五面文。咱们也有别准备有单着，人家家用文具谈那都得按人家用木做到拉牛卵，第二路到县内，五面店，第二路到就县内五面卵，县内就有人家人家用木做五店面，县内就有人家都得按人家用木做到金山内，县内就有人家人家用木五面七多个，单位不要来得落地啊，话的先。ဒရင်ချက်လက်ဆိုင်ရာဆွေးနွေးပွဲတစ်ခုကိုမစ္စမဒရင်ဌာနနဲ့လွတ်တော်ကိုယ်စားလှယ်တချို့ပူးပေါင်းပြီးနေပြည်တော်မှာမနေ့ကကျင်းပခဲ့ပါတယ်။လွတ်တော်မှာမီဒီယာဥပဒေဆိုင်ရာအချက်လက်တွေဆွေးနွေးကြတဲ့အခါချေချေပြန့်ပြန့်နားလည်အောင်အခုဆွေးနွေးပွဲကအထောက်အကူပြုနိုင်မှုရည်ရွယ်တယ်လို့မစ္စမဒရင်ဌာနကဒေါ်တင်းတင်းအောင်ကပြောပါတယ်။လွတ်တော်ကိုယ်စားလှယ်တွေအနေနဲ့မီဒီယာဥပဒေနဲ့ပတ်သက်တာတွေကိုတည်ထားသင့်တယ်လို့ဆွေးနွေးပွဲတက်ရောက်လာတဲ့လသာမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးကြည်မြင့်ကပြောပါတယ်။ဒီဆွေးနွေးပွဲမှာကနေဒါနိုင်ငံအခြေစိုက် Center for Law and Democracy ဖွဲ့ကအမှုဆောင်ဒါရိုက်တာတိုနီမန်ဒယ်ကဦးဆောင်ဆွေးနွေးခဲ့ပါတယ်။ဆွေးနွေးပွဲကိုနိုင်ငံရေးပါတီပေါင်းစုံကလွှတ်တော်ကိုယ်စားလှယ်40ကျော်တက်ရောက်ခဲ့ပါတယ်ရှင်။ KIO ကချင်လူမျိုးရေးအဖွဲ့ဌာနချုပ်ရှိရာကချင်ပြည်နယ်လိုင်စာမြို့အနီးကစစ်ပြေးဒုက္ခသည်စခန်းတွေအတွက်စီးပွားနဲ့ရိက္ခာပစ္စည်းတည်ဆောင်လာတဲ့နိုင်ငံတကာတက်ချိန်နေအဖွဲ့ ICRC ရဲ့ကား3စီးကိုဒေသခံဆွေးရတက်တွေကတားဆီးရာကြောင့်နောက်ကျောင်းပြန်လှည့်ခဲ့ရတယ်လို့ကချင်ဒုက္ခသည်စခန်းတာဝန်ခံတွေကမနေ့ကပြောပါတယ်။လိုင်စာမြို့ဝင်းမိုးနယ်ချောင်းကိုဖျက်ဆောက်ထားတဲ့တံတားနီးမှာ KIA တပ်တွေထောင်ထားတဲ့မိုင်းတွေရှိတာကြောင့်လုံခြုံရေးတာဝန်ယူမပေးနိုင်ဘူးဆိုပြီးအဲ့ဒီတဝိုက်မှာရှိတဲ့ဆွေးရတက်ခက်လိုက်ရ240ကပြောခဲ့တယ်လို့ဆိုပါတယ်။
KIO ဖွဲ့ကတော့အဲ့ဒီနေရာမှာသူတို့ထောင်ထားတဲ့မိုင်းတွေမရှိကြောင်းညင်းဆိုပါတယ်အခုလို ICRC ကားတွေလှည့်ပြန်သွားတာနဲ့ပတ်သက်လို့ရန်ကုန်ခြေဆိုင် ICRC ရုံးကိုဆက်သွယ်မေးမြန်းရမှာရုံးပိတ်ရဖြစ်တာကြောင့်ဖြေကြားခွင့်ရှိသူတွေရုံးကိုမလာကြောင်းပြောဆိုပါတယ်လေဘရောင်းတောင်တပိတ်စခန်းတွေကိုမီးလောင်ပုံတုံးပြီးဖြိုခွဲခဲ့တဲ့တရခန်းတွေကိုဖော်ထုတ်ရေးယူတာမရှိတဲ့အပေါ်ဆက်နပ်ပြွဲတရက်ကိုမုံရွာမြို့အနောက်ဘက်ကချင်းမြင့်ကဲတပိတ်မှာမနေ့ကကျင်းပခဲ့ပါတယ်ဆက်နပ်ပြွဲမှာပါဝင်သူတွေကဥပိုင်ကုမ္ပဏီရဲ့နောက်ွယ်မှာဘသူတွေကြိုးကင်နေတယ်လဲမီးလောင်ပုံတွေကိုဘသူထုတ်ပေးတာလဲစတဲ့မိကွန်းတွေကိုမေးမြန်းခဲ့ကြပါတယ်ဒါအပြင်ဒီတပိတ်တိုက်ပွဲတွေကိုလေဘရောင်းတောင်ကျင်းဒီစီမံကိန်းမရိုင်းမဆိုင်မချင်းဆက်ပြီးပြုလုပ်သွားမယ်လို့လည်းဆိုပါတယ်လေဘရောင်းတောင်စုံစမ်းစစ်ဆေးရေးအဖွဲ့ဝင်တဦးဖြစ်တဲ့ NLD ပါတီလွှတ်တော်ကိုယ်စားလှယ်ဒေါက်ခင်ဆန်းလိုင်ကလည်းချင်းနီစီမံကိန်းရဆန်းရေးကိစ္စမှာမြမစီးပွားရေးဥပိုင် Limited နဲ့တရုတ်ပိုင်ဝမ်ပောင်းကုမ္ပဏီတို့ရဲ့အကျိုးတူစာချုပ်ကိုစုံစမ်းစစ်ဆေးရေးအဖွဲ့ဝင်အားလုံးကြည့်ရှုခွင့်မရတဲ့အကြောင်းစနေနေ့ကကျင်းပခဲ့တဲ့လေဘရောင်းတောင်တပိတ်စခန်းဟောပြောပွဲမှာထုတ်ဖော်ပြောဆိုခဲ့ပါတယ်ရှင်မြမနိုင်ငံခီးကြီးသွားလာရေးလုပ်ငန်းအဖွဲ့ချုပ်ကကြီးမှုကျင်းပတဲ့ Miss မြမ International 2023ပြိုင်ပွဲကိုမင်းညပိုင်းကရန်ကုန်မြန်ကုန်းမြို့နယ်မှာရှိတဲ့ MCC ခန်းမမှာပြုလုပ်ခဲ့ပါတယ်။ပြိုင်ပွဲမှာမတ်ဂုံကြီးအေးကျော်က Miss မြန်မာ International 2023ဆုကိုရရှိခဲ့ပါတယ်။ပထမဆုအတွက်ဆုငွေ 7,300 ချီးမြှင့်ခဲ့ပြီးနိုင်ငံတကာကဖိတ်ခေါ်တဲ့ Miss International ပြိုင်ပွဲကိုလည်းဝင်ရောက်ရှင်ပြိုင်ခွင့်ရရှိမှာဖြစ်ပါတယ်။ပြိုင်ပွဲမှာပြိုင်ပွဲဝင်မဲ့အယောက်20ကညံစမ်းမေးခွန်းဖြေဆိုတာတွေအပြင်မိမိကျွမ်းကျင်ရအဆိုအကတွေနဲ့ပြိုင်ပွဲဝင်ခဲ့ကြပါတယ်။ပြီးခဲ့တဲ့နှစ်ကဂျပန်နိုင်ငံအိုကီနာဝါမြို့မှာကျင်းပတဲ့ Miss International 2012ပြိုင်ပွဲမှာမြန်မာနိုင်ငံက Miss မြန်မာ International 2012ဆုရှင်နန်းခင်စရာဝင်ရောက်ရှင်ပြန်ခဲ့ရမှာပရိသတ်အချက်နှစ်သက်ဆုံးဆုကိုရရှိခဲ့ပါတယ်ရှင်ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါရှင်။အခုဆက်ပြီးသတင်းဆောင်မတွေကိုထုတ်လင်းပေးပါပါ။လှိုင်သာယာမြို့နယ်မှာရန်ကုန်ပသိမ်ကားလမ်းမနဘေးကနေအိမ်တွေဖျက်ရှားခိုင်းတဲ့ကိစ္စနဲ့ပတ်သက်ပြီးဆန္ဒပြနေကြပါတယ်။အသေးစိတ်ကို RFA သတင်းတောက်ကိုနေသွေးကတင်ပြပေးပါပါရှင်။မြို့တော်စီပင်ကရန်ကုန်ပသိမ်လမ်းမကြီးကိုတိုးချဲ့ဖို့စီမံကိန်းရှိတဲ့အတွက်လမ်းမဘေးကကျူးကျော်အိမ်တွေကိုဖေဖော်ဝါရီ22ရက်နေ့ကလိုက်လံဖျက်ဆီးနေတဲ့အတွက်သူတို့အနေနဲ့စားစရိတ်ကြီးမြင့်တဲ့ရန်ကုန်မြို့မှာအခန်းငါးနေဖို့မတတ်နိုင်တဲ့အတွက်အခမဲ့နေထိုင်နိုင်မဲ့နေရာတစ်ခုကိုတာဝန်ရှိသူတွေအနေနဲ့ဖန်တီးပေးမဲ့ဆိုရင်အဆင်ပြေတယ်လို့အေယာဝတီတိုင်းမော်လမြိုင်ကျွန်းမြို့နယ်ကပြောင်းရွှေ့လာတဲ့ဒူးကျော်ဈေးတဲ့တယောက်က RFA ကိုအခုလိုပြောပါတယ်အခန်းငါးနေတာကိုကြီးတို့ကပြောတာပဲသူတို့မှအခန်းငါးကြီးကမရှိဘူးလို့တနေ့နဲ့တနေ့လှုပ်ရှားဖို့တော့မလွယ်ဘူးသူကအဲ့လိုပြောတယ်ဘလို့လောရမချင်းဆက်ပြီးတော့ဒီရာဒီလေးကုံတော့ကိုကြီးရဲ့အဲ့လိုခါမဲ့နေလို့ရမယ့်နေရာရှိတော့ဟုတ်ဆင်ပြေပါပေါ့နော်အာနာပိုင်တွေအနေနဲ့ရန်ကုန်မြို့အတွင်းကအစိုးရပိုင်မြေနေရာတွေမှာကျူးကျော်နေထိုင်နေသူတွေကိုတရားဝင်မြေနေရာပေးပြီးရွာအဖြစ်အတိအမှတ်ပြုမယ်ဆိုရင်ကျူးကျော်တွေကိုထောက်ပံ့ပေးမယ့်အဖွဲ့အစည်းတွေရှိနေတာကြောင့်ကျူးကျော်နေထိုင်သူပပျောက်ရေးကိုအကောင့်ထည့်ဖို့ရာရောက်တယ်လို့စင်ရဲသားရွှေမြို့တော်ဖော်ဆောင်ရေးဥက္ကဋ္ဌဦးမြတ်စိုးကပြောပါတယ်နိုင်ငံတော်ဘက်ကဒီလိုဆက်မှုလုပ်ငန်းရှင်ကြီးတွေတို့ပတ်စံအများကြီးချမ်းလာတဲ့လူတွေတို့သူတို့တွေကိုတော့မှပဲမြေအီကတွေအများကြီးမြောက်များစွာပေးနိုင်နေလို့ရှိရင်ကျွန်တော်တို့တကယ်မရှိစင်းရဲသားတွေကဒီလေယာမျိုးလေးလေသမားတွေကြီးတန်ရိုးတန်ရတန်ဖို့ပေးပြီးတော့ဝယ်ပါမယ်အဲ့ဒီပုံမှာနိုင်ငံတော်ကရွာမြေဖြစ်နေပြောင်းလဲပြီးတည်ကျဝင်လူနေထိုင်ခွင့်ရအောင်ပြောင်းလဲပေးမယ်ဆိုရင်လုံလောက်ပါပြီအဲ့ဒါဆိုနောက်ပိုင်းကိုအိမ်ဆောက်ပေးမယ်အဖွဲ့အစည်းတို့မွေးမြူရေးချပေးမယ်အဖွဲ့အစည်းတို့ကျန်းမာရေးလုပ်ပေးမယ်အဖွဲ့အစည်းပညာရေးလုပ်ပေးမယ်အဖွဲ့အစည်းတွေတော့မှအများကြီးပဲရှိပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကျူးကျော်စီမံကိန်းကြီးကတရုတ်ပြောက်သွားမှာပါကျူးကျော်ပပျော်ကြီးကတရုတ်ဖြစ်သွားမှာလက်ရှိအချိန်နေမှာလမ်းမကြီးဘေးတစ်ဖက်တစ်ချက်ကအိမ်တွေကိုဖျက်သိမ်းနေတဲ့အတွက်သူတို့ရဲ့အိမ်တွေကိုပါဖျက်သိမ်းခံရမယ့်အရေးကိုစိုးရိမ်နေရတယ်လို့လမ်းမတစ်ဖက်ကကျူးကျော်ရက်ကွက်မှာနေထိုင်နေတဲ့ဦးတန်းရှင်ကပြောပါတယ်ကျွန်တော်အနေနဲ့ကတော့ဒါတွေကိုကြည့်ပြီးတော့ကျွန်တော်လည်းကျူးကျော်မှာနေတဲ့အတွက်လမ်းဘေးမဟုတ်ပေမဲ့လမ်းဘေးရဲ့တလန်းကျော်နောက်မှာနေတဲ့အတွက်ကျူးကျော်မှာနေတဲ့အတွက်စိုးရိမ်တော့ကြတယ်အားလုံးဖြစ်နေပါတယ်သူတို့ဖြစ်ကိုကြည့်ပြီးတော့သူတို့ကလေးတွေငိုနေလား
သူတို့မျက်ရည်ကျနေတာကျွန်တော်တို့လည်းသူတို့လိုအဖြစ်မခံသခင်စัจချမှာကျွန်တော်တို့လည်းဒီလိုဘဝမျိုးရောက်တော့မယ်ဆိုတာကိုကြိုတင်ပြီးတော့လုံးမလုံးနိုင်ဘဲနဲ့ထမင်းငါခံပြီးတော့ငုတ်ထိုင်နေတဲ့ဘဝမျိုးတက်ရောက်နေပါတယ်နေအိမ်တွေအဖြစ်ခံထားရသူတွေအနေနဲ့လက်တလုံးမှာနေစရာနေရာမရှိတဲ့အတွက်လက်ရှိအချိန်ထိလမ်းဘေးကအဖြစ်ခံထားရတဲ့နေရာဟောင်းမှာဖြစ်တယ်လို့နေထိုင်နေရပါတယ်အိမ်တွေကိုဖျက်သိမ်းဖို့မြို့တော်စီပင်ကအမိတ်စာထုတ်ပြန်ခဲ့တာဖြစ်ပြီးအိမ်အပြက်ခံရသူတွေအတွက်နှစ်နာချီပေးတာမျိုးတွေမရှိဘူးလို့အိမ်အပြက်ခံရသူတွေက RFA ကိုတညီတညွတ်တည်းပြောပါတယ်ရန်ကုန်ပသိမ်ကားလမ်းမကြီးတစ်လျှောက်ကျူးကျော်အိမ်ခြေပေါင်း300ကျော်ရှိပြီးလွန်ခဲ့တဲ့2004ခုနှစ်ကတည်းကစာဝတ်နေရေးအခက်အခဲကြောင့်မြန်မာနိုင်ငံဒေသအသီးသီးကပြည်သူတွေလာရောက်ပြီးစတင်အခြေချခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာမြန်မာနိုင်ငံကတ်တွန်းလောကမှာထင်ရှားခဲ့တဲ့ဂန်ဒူမင်းကတ်တွန်းဆရာကြီးဥပချမ်းရဲ့112နှစ်မြောက်မွေးနေ့အထိမ်းအမှတ်ဖြင့်ဆရာကြီးရဲ့မွေးရက်စာတိအေယာဝတီတိုင်းညောင်တုံးမြို့မှာကတ်တွန်းပကြီးပြပွဲစပေးဟောပြောပွဲနဲ့ဖျော်ဖြေပွဲတွေကျင်းပခဲ့ပါတယ်။ RFA သတင်းတောက်ကိုဆိုင်းထွန်းအောင်လင်းကတင်ပြထားပါတယ်ရှင်။မြန်မာနိုင်ငံကတ်တွန်းလောကမှာထင်ရှားခဲ့တဲ့ဂန်ဒဝေကတ်တွန်းဆရာကြီးဥပချမ်းရဲ့112နှစ်မြောက်မွေးနေ့ကိုဂုဏ်ပြုတဲ့အနေနဲ့ကျင်းပတဲ့ကတ်တွန်းပကြီးပြပွဲစပေးဟောပြောပွဲနဲ့ဖျော်ဖြေပွဲတွေကိုဖေဖော်ဝါရီလ22ရက်နေ့နဲ့23ရက်နေ့တွေကဆရာကြီးရဲ့ဇာတိမြို့ဖြစ်တဲ့အေယာဝတီတိုင်းညောင်တုံးမြို့မှာရှိတဲ့အတူလာမစိန်တွန်းဖျားကြီးဝင်းအတွက်မှာကျင်းပခဲ့ပါတယ်။ညောင်တုံးမြို့မှာဆရာကြီးဥပချမ်းရဲ့မွေးနေ့ထိမ်းမှတ်ပွဲကိုအခုလို့ကျင်းပတာပထမဆုံးအချိန်ဖြစ်ပြီးကာတွန်းပကြီးပြပွဲမှာဆရာကြီးရေးဆက်ခဲ့တဲ့ကာတွန်း112ကားအပြင်မြမောက်ဖြစ်ကာလမှာထင်ရှားတဲ့ကာတွန်းနဲ့ပကြီးဆရာ20ကျော်ရဲ့ကာတွန်းပကြီးလက်ရာတွေကိုလည်းခင်းချင်းပြထားခဲ့ပါတယ်ကျွန်တော်တို့ကျင်းပတဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီဥပချမ်းကာတွန်းဆရာကြီးဥပချမ်းအလင်းငါကျော်စာဘွဲရတဲ့ကာတွန်းဆရာကြီးဥပချမ်းကျွန်တော်တို့ညောင်နှုံးမျိုးသားပေါ့နော်ဖြစ်တဲ့အတွက်ကျွန်တော်တို့ကလည်းဒီညောင်နှုံးစာတီးဖြစ်တဲ့ညောင်နှုံးမျိုးဘွားပဲဝေးဖွားတဲ့အတွက်အဲ့တော့ကျွန်တော်တို့ကလည်းဒီဥပချမ်းမျိုးဆက်တဲ့အနေနဲ့ကျွန်တော်တို့ကဒီဥပချမ်းကိုပြန်ပြီးတော့ဖော်ထုတ်တာပေါ့အဲ့တော့ဆရာကြီးရဲ့112နှစ်မြောက်ပွဲကိုထူးထူးခြားခြားပေါ့အဲ့လိုမျိုးကျင်းပရင်ဒါပထမဆုံးအချိန်ပေါ့နော်ညောင်နှုံးမျိုးမှာကျင်းပတယ်ဆရာကြီးဥပချမ်းမွေးနေ့ထိမ်းမှတ်ဂုဏ်ပြုပွဲဖွင့်ပွဲအခမ်းအနားကိုဖေဖော်ဝါရီလ22ရက်နေ့ညနေပိုင်းမှာစတင်ကျင်းပခဲ့ပြီးကာတွန်းရေးဆရာကြီးတွေနဲ့ညောင်နှုံးမျိုးဇာတိအမှုပညာရှင်တွေကဖွင့်လှစ်ပေးခဲ့ကြပါတယ်ကာတွန်းဆရာဥပချမ်းကိုရသော်ဖြင့်လေးစားဂုဏ်ယူတယ်တံပိုးထားတယ်ဆိုတာတိုင်တက်လွန်ပါပဲတယောက်ပတ်ကြောင့်ဂုဏ်ပြုတဲ့ပွဲကိုကျွန်တော်ကာတွန်းဆရာတယောက်နဲ့တက်ပြောင်းတဲရမယ်တာဝန်လည်းရှိတယ်ဆရာရဲ့ဂုံမူလည်းပေါ်ထွားရောက်တယ်အဲ့ဒီအတွက်လည်းကျွန်တော်ရောက်ဖြစ်တာပါသတင်းစာကတ်တွန်းတွေကိုကျွန်တော်ကငယ်ဘဝနဲ့ဆရာကတ်တွန်းတွေဖတ်ဖူးတယ်ဒီကတ်တွန်းဆရာဘဝကိုရမယ်ဆိုရင်အမတန်ကောင်းမှာပဲလို့ကိုယ့်ကိုယ်ကိုလည်းအိမ်မက်မဖူးတယ်ပေါ့နော်အဲ့တော့အဲ့ဒီအိမ်မက်နဲ့အလားတူကျွန်တော်ကတ်တွန်းဆရာပကြီးဆရာဖြစ်အောင်ကြိုးစားရင်းနဲ့ရှောက်နှားငယ်တဲ့58ခုနှစ်ကစပြီးတော့ကတ်တွန်းရေးခဲ့တဲ့အတွက်ဒီအချိန်နေဒီလိုရောက်လာတာကစ္စနစ်ကိုတရော်တဲ့ရုပ်ပြောင်ကာတွန်းတွေနိုင်ငံရေးတရုတ်ဖော်ကာတွန်းတွေကိုအဓိကရေးဆွဲခဲ့တဲ့ကာတွန်းဆရာကြီးဥပချမ်းဟာသူခေတ္တဥက္ကာကသူယုံကြည်ရာကိုပြည့်ပြည့်တရားလုံးဆောင်တတ်သူဖြစ်ပြီးအုတ်ချုပ်သူကိုလိုနီအင်္ဂလိပ်ဆိုရာကိုသူတက်မြောက်တဲ့ကာတွန်းပညာနဲ့ရဲရဲဝံ့ဝံ့ဆန့်ကျင်ဖော်ပြခဲ့သူဖြစ်ခြင်းနိုင်ငံရေးလူမှုရေးစီးပွားရေးစတဲ့ကဏ္ဍတော်ကအားနည်းချက်ချွတ်ရင်းချက်ပြုပြင်တင်တဲ့အချက်တွေကိုပြောင်ပြောင်းတဲ့ကာတွန်းပညာနဲ့တီတီမီမီထောက်ပြနိုင်သူဖြစ်ခြင်းစတဲ့အချက်တွေကြောင့်ဆရာကြီးဥပချမ်းရဲ့ကာတွန်းလက်ရာတွေဟာပြောင်းလဲနေတဲ့ဒီကနေ့ခေတ်ကာလနဲ့ကိုင်းညီမှုရှိနေတဲ့ကြော်ကြားနေသေးဖြစ်ပါတယ်။ညောင်တုံးမြို့မှာပထမဆုံးအချိန်ဖြစ်ခြင်းပါတယ်။ဆရာကြီးဥပချမ်းရဲ့ကာတွန်းလက်ရာပြပွဲနဲ့ခေတ်ပေါ်ကာတွန်းမကြီးဆရာတွေရဲ့ကာတွန်းမကြီးလက်ရာတွေအမှုပညာရှင်တွေရဲ့ဒီဆုပ်ဖြော်ပြမှုတွေကိုလည်းမြို့ကန်တွေကတခဲနဲ့အားပေးကြည့်ရှုခဲ့ကြပါလေ ဘွဲစီစဉ်လူတွေဘက်ကလည်းဆရာကြီးဥပချမ်းထိမ့်မှတ်ချင်းရုပ်ကိုစိုက်ထူတော်ဖို့ကိုလည်းချိုးပန်းတော့ကြမယ်လို့ပြောပါလေမြန်မာနိုင်ငံရဲ့ကာတွန်းပြပွဲတွေကိုပြီးခဲ့တဲ့စစ်အစိုးရအုပ်ချုပ်စဉ်ကာလတစ်ချက်လုံးတင်းကျပ်သောတားမြစ်ထားခဲ့ပေမဲ့လက်ရှိဦးသိန်းစိတ်အစိုးရလက်ထက်မှာတော့ဆရာကြီးဥပချမ်းရဲ့လက်ရာကာတွန်းပြပွဲတွေအပြင်သမိုင်းတလျှောက်ထင်ရှားခဲ့တဲ့
ကာတွန်းဆရာတွေရဲ့လက်ရပြပွဲတွေကိုစာပေစီစဉ်ရမရှိတော့ဘဲလွတ်လွတ်လပ်လပ်ကျင်းပခွင့်ရရှိလာတာဟာမြန်မာကာတွန်းပကြီးလောကအတွက်ဖန်တီးမှုစာအားတွေမြင့်တက်လာစေမှာဖြစ်တယ်လို့ကာတွန်းပညာရှင်တွေက RFA ကိုပြောပါတယ်ဒီကာတွန်းတွေကဟိုဘက်ကဖိုးဘက်ခက်ပေါ့နော်ဒီဘက်လွန်လေပြီးတော့ခက်ဆယ်စုနှစ်တစ်စုနှစ်စုသုံးစုဆိုတဲ့ဟာမျိုးတွေမှာဟိုဖော်ပြခွင့်မရတော့ပိတ်ပင်ခံခဲ့ရတယ်ပေါ့နော်ဒါလည်းကာတွန်းဆရာကြီးဥပကျန်ရဲ့လက်ရမြောက်စွာဟိုပြည်သူဘက်ကရက်တီးပြီးရေးဆွဲခဲ့တာဖြစ်တဲ့အတွက်အစိုးရကဟိုတိတ်ပြီးတော့သူတို့မလိုလားတဲ့အတွက်ပိတ်ပင်ထားခဲ့တာပါအခုတော့လည်းခက်တွေစနစ်တွေကပြောင်းလာပါပြီအဲ့အတွက်ပွင့်လင်းညင်သာမှုတွေရှိလာတဲ့အတွက်အရင်တော့ပိတ်ထားတဲ့ဟာတွေအခုပြန်လဲပွင့်လင်းလာတယ်ပေါ့အဲ့အတွက်အရန်ကောင်းပါတယ်ဟုတ်ကဲ့ဒီတိုင်းပြူပြည်ပြူအတွက်ပေါ့နော်ရေးဆွဲခဲ့တဲ့ကာတွန်းဆရာကြီးဥပကျန်လို့ပဲယခုခက်မှာရှိတဲ့ကာတွန်းဆရာတွေကလည်းသူတို့ရဲ့ပြောင်မြောက်လှသောသူတို့ရဲ့ကာတွန်းပညာနဲ့တိုင်းပြည်မှာလိုအပ်ချက်တွေကိုရေးသားဖော်ပြရမယ်အဲဆိုရင်ဒါရေးသားဖော်ပြကြတယ်အဲ့အတွက်အရန်ကိုကာတွန်းပညာဟာအရေးကြီးပါတယ်အခုတခါမြောင်လေးပင်မြို့မှာနှစ်စဉ်ဖေဖော်ဝါရီလမှာကျင်းပလေးရှိတဲ့ Roman Catholic ဘာသာဝင်တွေအလေးမြတ်ပြုရာလူမေတော်ပွဲတော်အကြောင်းကို RFA ဆောင်းပါရှင်ရှင်ဒီဝီကတင်ပြပေးပါပါအပိုးတိုင်းဒေသကြီးမြောင်လေးပင်မြို့မှာနှစ်စဉ်ကျင်းပတဲ့လူမေတော်သခင်မပွဲကိုဖေဖော်ဝါရီလ၁ရက်နေ့ကနေ၁၀ရက်နေ့ထိကျင်းပခဲ့ပါတယ်။အဲ့ဒီပွဲတော်ကိုစင်စက်မပြတ်ကျင်းပလာခဲ့တာနှစ်ပေါင်း100ကျော်ရှိခဲ့ပြီဖြစ်ပါတယ်။ဒီနှစ်ဟာ111ကြိမ်မြောက်ပွဲတော်နှစ်လည်းဖြစ်နေခဲ့ပါတယ်။အဲ့ဒီပွဲတော်ကိုမြန်မာတနိုင်ငံလုံးမှာရှိတဲ့ Roman Catholic Christian ဘာသာဝင်ပေါင်းသင်္ကန်းနဲ့တော့တက်ရောက်လာကြလိမ့်မယ်လို့ခန့်မှန်းရပါတယ်။လူမေရောသခင်မပွဲဟာမြန်မာနိုင်ငံအတွင်းကရိုမန်ကက်သလစ်ခရစ်ယာန်ဘာသာယုံကြည်သက်ဝင်သူရဲ့အစီကားဆုံးနဲ့အကြီးကျယ်ဆုံးပွဲတော်တစ်ခုလို့ဆိုနိုင်ပါတယ်။မြောင်လေးပင်မြို့မှာရိုမန်ကက်သလစ်သာသနာအစပြုခဲ့တဲ့နှစ်ကိုတိတိကျကျမဖော်ပြနိုင်ပေမဲ့မြောင်လေးပင်သာသနာဝင်အနီးမှာဟောင်းတွင်းဆွေးမြင့်နေတဲ့ခရစ်ယာန်ဘုရားကျောင်းဆောင်ဆောင်ကိုတွေ့ခဲ့ရတဲ့အတွက်မြောင်လေးပင်မြို့မှာရိုမန်ကက်သလစ်သာသနာရောက်ရှိအခြေပြုခဲ့တာနှစ်ပေါင်း150ကနေနှစ်ပေါင်း200အတွင်းရှိနေနိုင်တယ်လို့ခန့်မှန်းမိရပါတယ်ချီလာစွာသောညီကောင်မတို့မတို့ကျောင်းတော်မွတ်မှန်သာသောကျောင်းတော်ကိုဘုရားသခင်အားလူတန်းပူဇော်ရာရှင်လန်းဝမြောက်ခြင်းဤနေရာသို့သူတို့ရောက်လာသည်ပွဲတော်ရဲ့အစီအကားဆုံးနေ့ဖြစ်တဲ့ February 10ရက်နေ့မှာပွဲတော်လာရိုမန်ကက်သလစ်ဘာသာဝင်များဟာညောင်လေးပင်တစ်မျိုးလုံးကိုလည်းလန့်လျှောက်ဆူတောင်းပူဇော်ခဲ့ကြပါတယ်ဒီပွဲတော်ဟာယေရှုခရစ်ရဲ့မေရော်မာရီကနမိတ်ပေးခဲ့တဲ့ပြင်သစ်နိုင်ငံကလုခ်ဆိုတဲ့မြို့အမည်ကိုအစွဲပြုပြီးအမည်မှတ်တင်ခဲ့တာလို့ဆိုကြပါတယ်အဲ့ဒီညမှာပွဲတော်ကျင်းပရာညောင်လေးပင်ရိုမန်ကက်သလစ်သာသနာဝင်အတွင်းမှာရိုမန်ကက်သလစ်ဘာသာဝင်သာသနာပိုင်များဘုန်းတော်ကြီးများသီလရှင်များလူသူပရိသတ်များနဲ့စုတောင်းစည်းဝေးအခမ်းအနားကိုကျင်းပခဲ့ပြီးအခမ်းအနားကို10နာရီမှာပြီးဆုံးခဲ့ပါတယ်ကိုရမြတ်ဆက်ကရမင်တူကြွားလာပါပြီအားလုံးကိုရမြတ်ဆက်ကရမင်တူကိုရှိဖို့ကိုယ်ပွင့်ရင်စောင့်ကြိုကြပါစို့မြန်မာနိုင်ငံမှာရှင်းနှစ်ပေါင်းများစွာကလေးကမိမိယုံကြည်ရာဘာသာတရားကိုယုံကြည်ကိုးကွယ်ခွင့်နဲ့ဘာသာမတူသူချင်းငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ခဲ့တာဟာနှစ်ပေါင်းကြာရှည်ခဲ့ပြီဖြစ်ပါတယ်။ဒါပေမဲ့ဒီနှစ်ကမ္ဘာမီဒီယာများကြားမှာမြန်မာနိုင်ငံအတွင်းမှာဘာသာရေးအရခွဲခြားဆက်ဆံမှုတွေရှိခဲ့တယ်လို့ရေးသားဖော်ပြခံခဲ့ရတာတွေရှိခဲ့ပါတယ်။ Roman Catholic ဘာသာဝင်တို့ရဲ့လူမေတော်ပွဲဟာနှစ်ပေါင်း100ကျော်တိုင်အောင်အေးအေးတနေတည်တည်နေနေနဲ့ကျင်းပနိုင်ခဲ့ပါတယ်ဆယ်ရက်စာကျင်းပခဲ့တဲ့ညောင်လေးပင်မြို့ကလူမေရောသခင်မပူဇော်ပွဲဟာပျော်ရွှင်အေးချမ်းစွာနဲ့ပြီးဆုံးသွားခဲ့ပါတယ်နိုင်ငံသားတိုင်းဟာမိမိယုံကြည်သက်ဝင်မှုများနဲ့အေးချမ်းတည်ငြိမ်စွာနေထိုင်နိုင်ဖို့ဟာအမှန်တကယ်လိုအပ်လာပါတယ်
ဒါမှသာအေဂျင့်တည်ငိမ်တရားရဲ့မြမလူပေါင်းအဖွဲ့စည်းတည်းရဲ့ပေါ်ပေါက်လာပြီးမြမလူပေါင်းအဖွဲ့စည်းဟာနိုင်ငံတော်ရဲ့အနာဂတ်တဲ့ပြေဝတဲ့ခွန်အားတည်းရဲ့ဖြစ်လာစေနိုင်မယ်လို့တင်ပြလိုက်ရပါတယ်ရှင်ခုဆက်လက်ပြီးကရင်တိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးမှာပါရှင်။ထိုင်းမြန်မာနယ်စပ်ကဒုက္ခသည်တွေကိုအမေရိကန်ပြည်ထောင်စုမှနေရာချထားတဲ့အစီအစဉ်ရပ်ဆိုင်းတော့မယ်ဆိုတဲ့အကြောင်းမြန်မာဘာသာစာတမ်းထုတ်ပြီးတင်ပြထားပါတယ်။Start the lot of places to America go mo they petiro la pata toro ona mela de go wa ta kori de pai ni ka ba ta patu tu lo o sa ro pha do the la jun ye go ki cho de ki tai ni lo America naingan go dukha de niya pyan le cha kha tha ye twe tin twin ne di chao wa nya go America so ya ni pi lo maDavid Robinson.เอาว่ามีแฮปปี้เตลอตี้ดิติญาก็บักแล้วแต่แล้วก็ซาเบดวีแล้วก็อเมริกาตัดตุลก็แล้วที่ก็กับป้าป้ามันแลนี่เนาะว่าที่โอดาตัดแกแล้วก็ปตึกเนี่ยอัตก็แล้วก็แล้ว US คนเนี่ยว่าที่ดิติญาช่วยกําเนิดแล้วโอเลไม่ละเดี๋ยวก็ลอซอดับแล้วโอดอรีจิสเตอร์ US is อัตก็ดอ M ตัดก็ติดฟันเนาะเอาว่านี่ดิดอตึกปัดติดฟันเนี่ยตัดขึ้นได้อย่าตึกจะโชว์ดิตึกปตึกก็ดิดอติญาช่วยก็ดิดอกับปีโชว์ว่าที่คือลาจูเยตอนให้ดิติญาช่วยเอาไว้เนาะตามอยู่อัตตัวเองล่ะนี่เอาไว้นี่นี่อุดดีเนาะอยู่เอาไว้ครั้งนี้ไม่เลิกไปให้บุบัติญาติใน US อ่ะปะดุแล้วที่ก็ตุ๊กตาแล้วเอาไว้ที่กระปึกไปได้ตักเลยตักโกป้าก็บ่แค่บ่แล้วเราซะแล้วอุดอไอ้น่ะ US นี่ US นี่ซะดอเอาไว้ MR register บัดนี่เอาไว้นี่เราซะได้เดกว่าแล้วโอ้แล้วก็เชยชมกระปึกแค่เลยสารพัดลาจูเยตเอาไว้ที่นี่กระปึกไม่เลยยันยันสาตอนแรกตักเลยเขาดูเอาวันที่เกษตรแล้วตาปัตติกว่าตีดอกเชียบาตีผ่านในกูไปเลย Monday to Friday แล้ววันที่รู้ยันยันสาดอก RSE โอ้แต่แล้วไอ้ดอกตีกว่าตีดอกตาที่เลือดเลยว่าตาที่ตักลูตักก็ตักแค่ดีเลยบ้ามือเลยไอ้ยี่เลยดีที่ผ่านในวันที่เกษตรไม่ได้แล้วกินข้าวปัติบัตินอนนี่ช่วงโมงว่ามีตักกูเลยกูดิพายีเดียแล้วที่ก็ได้ไม่หมดตักกูเลยกูดิเกษตรดิพายีพัดทองวันที่ติดเนี่ยအဝတ်ဒီမီတင်ရချိုးဝဲခေါနေပါလောက်တာဖလိုင်းလက်ကလေးဒီဖိုင်ကဖလိုင်းချိုးဝဲကလေးဝဲတာဂီတာကူတရှိတယ်လဲလောအဝတ်ဒီပါတီတာဒီဖိုင်ကလေးတီးခွဲခွဲဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလဲဒီမှာတင်ပေးပြီးဆုံးပါပြီကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်ပရိသတ်တွေအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းလဲဖြစ်ကြပါစေရှင်